for UG Junior ပရိသတ်များအားလုံးမင်္ဂလာပါခင်ဗျာဒီတစ်ပတ်ကျွန်တော်နဲ့အတူတူ Funny Concept မှာပါဝင်မဲ့နုပညာရှင်ကတော့ကျော်ကျော်ပိုင်မှုဖြစ်ပါတယ်ဟုတ်ကဲ့မင်္ဂလာပါခင်ဗျာကျော်ကျော်မင်္ဂလာပါဟုတ်ကဲ့မင်္ဂလာပါကိုမတွေ့တာတောင်တော်ကြာသွားပြီနော်ဟုတ်ပါဒီတော့တွင်မှာကျော်ကျော်ပိုင်မှုကပင်ရားနေဝသွားပြီးတော့ပြန်ပိန်တဲ့အခြေအနေတောင်ရောက်သွားပြီဘုံဘွားတော့ဝတဲ့နေရာမှာနေချန်နေခဲ့တယ်ဟုတ်ကဲ့ပိန်အောင်များဘယ်လိုလုပ်လိုက်လဲဂျင်းမဲဆော့တော့ကျန်ဆော့စားတော့တွေနည်းနည်းရှောင်းရအောင်။အော်ရှေ့မှာလည်းဇွဲပြေရကြိုကြိုပိုင်မှုအကြောင်းကိုပြောသွားတယ်။ကျွန်တော်ပြက်သွားတယ်။အဲ့လိုမျိုးပြန်ကစ်ရမယ်လူရောအခုရွေးချယ်ပြီးပါလေလား။ရှိတယ်ကျွန်တော်ရှိတယ်ရှိရဆိုတာကျွန်တော်နဲ့ဒီနုပညာလောကမှာအခုဆိုရင်ခင်မင်းရင်းနေလာတာ12နှစ်ပေါ့12နှစ်ရှိနေတဲ့အာကိုရဲမွန်အကြောင်းကိုကျွန်တော်ပြောချင်ပါတယ်။ကိုရဲမွန်အကြောင်းကိုရဲမွန်ဆိုတာဘယ်တမှအနီအေးတယ်လို့ထင်ရတော့ထင်လို့ထင်ရတော့ပေါ့နော်ကျွန်တော်လည်းအပြင်မှာစုံမှုရဲ့ဟုတ်ကဲ့အပြင်မှာဆိုတာဒီလိုမျိုးလေကာကားရိုက်ကတော့စုံမှုရဲ့ကာရိုက်စုံတာတော့တတ်တတ်ပေါ့နော်အပြင်မှာသူနဲ့ရက်တော့ဖူးတော့မှအဲဟုတ်တယ်အဲ तू ကပေါ့နော်တွတ်ဆရာလေအဲတွတ်ဆရာကိုရဲမွန်နဲ့စတွေ့တဲ့အချိန်ဘယ်လိုမျိုးစတွေ့ဘူးတာလဲသူ့ကိုတခြားလူကမိတ်ဆက်တာလားဒါမှမဟုတ်ဘယ်လိုမျိုးစတွေ့ရလဲဘယ်လိုမျိုးစတွေ့ရလဲဆိုတော့ကျွန်တော်ကဒီ snow white မှာပေါ့နော် snow white မှာပထမဆုံးအဲဒီကားဆရတဲ့အချိန်မှာစုံတာပေါ့ဒါပေမဲ့စတူတွေကျင်းတော့အတိတ်မရင်းနေသေးပါဘူးဒါပေါ့ရင်းနေသေးဘူးအဲဒီမှာတကားနှစ်ကားရိုက်ပြီးလာတဲ့အချိန်ညမှာတော်တော်ရင်းနေလာအဲ့အချိန်တော့လည်းကျွန်တော်ကဟိုရှူတင်မှညာသွားရင်ကျွန်တော်ကားမရှိဘူးဩကားမရှိတော့အာကိုရဲမွန်ကအဲ့လိုမျိုးခင်တော့လာခေါ်ပေးတယ်အဲ့လိုမျိုးကိုရဲမွန်နဲ့ကိုနိုင်နဲ့ပေါ့နော်ကျွန်တော်မှဒီနုပညာဒီသေဆောင်တော့ကမှအပေါင်းတက်ဆိုလို့ကိုရဲမွန်နဲ့ကိုနိုင်နဲ့နှစ်ယောက်ပဲရှိတယ်ဩဟုတ်ပါပြီအဲ့တော့ဒါရုပ်ရှင်ရအကူကြီးဆိုတာစတွေ့တဲ့သဘောပေါ့နော်အဲ့လိုလားစတွေ့တော့ကျွန်တော်ကသူကကိုရဲမွန်ပေါ့နော်နောက်ကမွန်ပါဆိုတော့အစမထူးမွန်ရဲ့မောင်ထင်းနေရဟောရုပ်ကလည်းရှင်တော့တော်တော်မေးတာအကိုရဲမွန်လို့ကိုကမထူးမွန်မောင်လားဆိုတော့သူကပြန်တော့တယ်ဟုတ်တယ်တကယ်ထင်သွားလားတကယ်ထင်သွားအဲ့နဲ့လိုက်ပြီးတော့မဟုတ်ဘူးသူက4ခုနကပြောလိုက်တဲ့ဆရာဆိုတာအသူကဆရာဆိုတာကျွန်တော်ဟုတ်ပြီခုနကအကိုပြောရမလားအရင်အဲ့တော့ကြာသိမသိတာဘူးကားရဲတော့သိမသိတာဘူးတောက်တဲ့ချိန်ကျမှအဲ့တောက်တဲ့ချိန်ကျမှသူကဆရာဟလာဘလို့နေရာလေးဆရာတင်ပေးတာလုံဆမ်းပါအောင်များကျွန်တော်တင်ပေးရဆိုတာသိရမလားအာအဘယ်အရက်ဆိုရင်ကျွန်တော်ကအစာပိုင်းဆိုတော့သူကဘလို့လေးရောတော့တယ်အဲအချိုးရည်နဲ့များတာအော်အဲဟုတ်ပြီအချိုးရည်နဲ့များအချိုးရည်နဲ့ပြီးပြီးဆိုကမှအဲနည်းနည်းကြာပြီဆိုမှသူကရေနဲ့အဲဟောအခုတောက်တဲ့ချိန်မှာရေနဲ့ပဲတောက်တော့တာပေါ့အခုလားဟုတ်တယ်မဟုတ်တခါလေးကြာရင်ကျွန်တော်နိဗ္ဗာန်ဖြစ်သွားပြီဟာအဲ့လိုလားအဲ့လိုဩအဲဒါဆိုဆရာကောင်းတပည့်အဲပိတာပါပိတာပိတာအဲ့တော့ကိုရဲမွန်ကဒါအပြင်မှာစတွေ့တဲ့အချိန်ကားရိုက်တဲ့အချိန်မှာတွေ့တာကတော့သိမတ်တရားမဟုတ်ဘဲနဲ့စတောက်တဲ့အချိန်မှာမတ်တရားဖြစ်ရတယ်ပေါ့နော်မတ်တရားဖြစ်တာပါဟုတ်တယ်အဲ့တော့ဘလူးဆိုင်နေမှာဘလူးသွားတောက်လဲကျွန်တော်တို့ကဒီတိုင်းပဲဟိုအများသောအားဖြင့်ဘားတွေမှာပဲတောက်တယ်ဘားတွေမှာတောက်တယ်ဒါပေမဲ့ तू ကတောက်ရင်တော့စီကန်းတော့ရှိတယ်ဟုတ်ဟုတ်ပါဆိုတော့ तू ကဟိုကားမောင်းအောင်ပါဟိုကားမောင်းအောင်ပါဆိုတော့တော်တော် तू ဘလောက်မှုမှုဒါပေမဲ့အကုန်အဲ့ငွေချင်းတွေအကုန်လုံး तू ရအောင်လိုက်ဖို့อ๋อโอเคย่างไล่ปูပြီးတော့มาသူ့ရင်ရောက်ခွမှာသူက4ဘက်ထောက်တက်တာ4ကောက်ကို4ဘက်ထောက်တက်တာဟဲ့လားအဲ့လိုမျိုးဒါပေမဲ့ကောင်းမောင်းရင်တော့လုံးဝအဖြောင့်အဲဒါသူ့ရဲ့တဘာပေါ့တော့သူ့ရဲ့တဘာပေါ်လွဲနေတာတော့ဘာလို့အဲ့လိုမျိုးစတွေ့တဲ့အချိန်မှာရည်ချင်စရာကောင်းတာတော့ဘာလို့ရည်ချင်စရာကောင်းတာတော့ရှိတယ်အဲ့လောက်ပါအောင်ရည်ချင်စရာကောင်းတာဘာလို့ဆိုတော့ဟိုပါပေါ့ကျွန်တော်เนี่ยဂျင်တော့ဆော်တဲ့အချိန်อ๋อဟုတ်ပြီကျွန်တော်တို့အရင်တော့အဲ့ကိုရဲမွန်နဲ့ကျွန်တော်เนี่ยဒီရွှေကုန်းတိုင်းဘနာမင်ဂိတ်ကချန်ပီယံဖစ်ဒန့်စ်မှာတော့ဆော်တယ်တော့ဆိုရင်ကျွန်တော်တို့အမြင်နောက်တာ तू ကအဲ့လိုမျိုးကစားပြီးွားရင် तू ကဒီအင်ဂျင်နဲ့ချွေးထွက်လာတော့အင်ဂျင်နဲ့ဂျိုင်းနဲ့ကတ်တာကို तू ကနေလို့မရမကြိုက်ဘူးနေလို့မရတော့ तू ကအကစားပြီးွားရင် तू အမြင်ရလို့လေးလို့လေးအဲကျွန်တော်ဂျင်နဲ့စဝင်ပြီဆိုတာနဲ့ကိုယ်မှအဲ तू လက်ကြီးဒီလိုကျွန်တော်လှုပ်လို့ပြ तू ပြင်းစရာဆိုဥမာဟိုကျွန်တော်ဟွာဖြစ်တာတဲ့ तू ဖြစ်ချင်တယ်ထင်တဲ့ဟာပေါ့နော်ဟုတ်ဟုတ်ပြီပြပြတော့မျက်ခုံးမွေး तू ကအော်မျက်ခုံးမွေးဟုတ်ပြီခုခုဆိုရင်အဲ့လိုမျိုးဟိုအခုနောက်ပိုင်းပေါ့ကျွန်တော်တို့ဒီကြောင်ညာပဲရိုက်ရိုက်ဗီဒီယိုပဲရဲသူကြည့်လိုက်မျက်ခုံးမွေးမျှော်ကြီးကတ်ထားသလိုပဲသူစွဲတာရောမျက်ခုံးမွေးကိုစွဲတာထူနေရပေါ့သူထူနေရဩအဲ့ဒါကိုအဲကျွန်တော်ထင်တယ်သူမျက်ခုံးမွေးပြင်ကျင်နေတဲ့တူတယ်ဩအဲဟုတ်ပြီအဲ့တော့မျက်ခုံးမွေးပြင်ကျင်နေဆိုတာဘယ်လိုလဲမျက်ခုံးမွေးသူ့ကို site နိုင်ပါစေလို့ပဲကိုကဆူတောင်းပေးကျင်တာအဲ့လိုပဲဆူတောင်းပေးရမှာပေါ့ဩပြောကျင်တာသဘောပေါက်ပြီကိုရဲမွန်တကယ်လို့အရန်လာခြင်းလို့မျက်ခုံးမွေးကိုပြင်ကျင်နေဆိုရင်လည်းအဲ့လိုမျော်ကြီးလို့အထူးထူးကြီးစွဲထားပါနဲ့မလုပ်ပါနဲ့စိုက်မယ်ဆိုလည်းစိုက်ပလိုက်အဲ့လိုပြောကြတာစိုက်မယ်ဆိုလည်းစိုက်ပလိုက်ဒါမှမဟုတ်
ဟို 3D ဖြစ်ဖြစ် 5D ဖြစ်ဖြစ်ထိုးမှဆိုလဲထိုးမှထိုးမှဆိုလဲထိုးပလိုက်ဟုတ်ပြီအဲ့ဘာသူဒီတိုင်းကြည့်ရတိတ်စိတ်မချမ်းသာလို့ဟုတ်ရဲ့မြခုံးမွေးလေးဖယ်ပြီးကြည့်ပေါ့ဗျာဘာလို့ဖြစ်ရမလို့ဖြစ်လဲကဲဟုတ်ပါပြီဗျာအဲ့တော့အခုလိုမျိုးပေါ့နော်ကိုရဲမော်ကြအောင်လာပြောတော့တဲ့ကျွန်တော်တို့ Cherry FM ကျွန်တော်တို့ Cherry FM ကျေးဇူးများတင်ပါတယ်အဲ့တခြားကိုရဲမော်ဘာပြောစရာရှိသေးလဲအဲဟိုတချို့ဟာလေးကျွန်တော်ပြောထားတာစိတ်မဆိုးပါနဲ့လို့ဒီလောက်ပါပဲမကဇင်းတစ်ခုကနေပြီးတော့ကျွန်တော်ဓာတ်ပုံခေါ်ရိုက်တယ်ခေါ်ရတဲ့အချိန်မှာကျွန်တော်ရဲ့ညီတို့ခေါ်ရင်အတူရရပါတော့မက်ကပ်ပညာရှင်ကနေပြီးတော့ကျွန်တော်သူပြင်ပေးတယ်ညခုံးမွေးသူဆွဲတယ်ဆိုတော့ကျွန်တော်မသိသူပြင်တာတိုင်းနေရပါတော့မှန်ကြည့်လိုက်တဲ့ခါကျတော့အမေခုံးမွေးတော်တော်ထူတာဗျာဟိုလက်သားလားလက်ညှိုးလောက်ရှိရဲ့လက်ညှိုးပြလောက်ရှိအကြီးပဲအမေခုံးမွေးကြီးလာ ई လားဟာမဟုတ်ရကိုယ်ရမွန်လည်းအဲကိုယ်ရမွန်ပို့ပြီးတော့ထင်းအောင်ဒီဇိုင်းတက်လောက်တာသူများလည်းမတူအောင်နဲ့အေးဟုတ်တယ်သူများလည်းတော့မတူဘူးအမေခုံးမွေးကမိုက်တော့မိုက်တော့အဲကြီးလိုက်တော့ဟိုเทนเนี่ยเอาเนาะมะคงเนี่ยเน้ไหมดับบอลเสียเอาแล้วไม่เนี่ยจนดีเนี่ยดีไดย้ายรู้ยาล่ะอึนเปียล่ะไม่มีช่อค้านอ่ะตัวเลยยาเลยไอ้ไดแมชาไม้เลยกูยังหมดอ่ะตัวเหมี่ยวไปแล้วจนย้ายชาเลยเออพี่ๆไอ้ปုံนี่ปะเลยปะอกงก็เปล่าฮะมะคงไม่ยาฮะโหหนูแกนี่วะเน้ไหมกูยังหมดบารู้ไอ้ลูกหลุดตาเลยบาแล้วบ่อ่ะถ้าสไตล์นี่กูไอ้สไตล์ว่ากูไม่รู้ไม่ยาหรอกเปียแล้วช่อรู้ไม่ยาหรอกเป็ดรู้แล้วไม่ยาหรอกโหอกูรู้อยู่บ่เนาะcherry for you season ကိုတကူးတာသွားပြီးတော့ဟိုကျွန်တော်အကြောင်းနေပြောပြပေးတဲ့အကြောကြောပိုင်မှုရယ်တည်တည်ကြာကြာနှဲ့နှဲ့ချက်မေးပေးတဲ့ကိုမိုးမိုးရယ်တွေ့မယ်အဘယ်ဆိုင်မှာတွေ့မလဲဟုတ်သလိုက်နော်ဟုတ်ကဲ့ပါဗျာကဲဟို cherry fan မှာကျွန်တော် van cosic အစီအစဉ်မှာကိုကြောကြောပိုင်မှုကအခုလိုမျိုးကိုရဲမော်အကြောင်းပြောသွားတဲ့အတွက်ကျေးဇူးများတင်ပါတယ်ဟုတ်ကဲ့ကျွန်တော်လည်းအခုလိုမျိုးဟိုအစာလေးဆွဆွထုတ်ပေးတဲ့ကိုမိုးကိုလည်းကျေးဇူးတင်ပါတယ်နောက်ပြီးတော့ဒီ cherry fan ကိုဒီ cherry for you season ကိုကြည့်ရှုနေတဲ့ပိတ်သက်တွေအားလုံးလည်းကျမ်းမာချမ်းသာပါစေလို့ဆုတောင်းပေးပါရစေ။ဟုတ်ကဲ့ပါခင်ဗျာ။နောက်တစ်ပတ်ကျေးဇူးတင်ပါတယ်။